ပြည်ထောင်စုနယ်မြေနေပြည်တော်ဥတ္တရခရိုင်တက္ကသိုလ်နယ်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနတိုင်းရင်းစစ်နှင့်ယာတီတုတ်ကွေးအကြောင်းအသိပညာပေးတော်ရှိုးစစ်စင်ကိုယနေ့နေ့နောက်ပိုင်းကစိုးပါဦးစီးဌာနရှိလူထုချေဘူဌာန Community Center ခန်းမတွင်ကျင်းပခဲ့ပါတယ်ရှင်အဆိုပါအစီအစဉ်တွင်တက္ကသိုလ်နယ်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနမှဦးစီးရရှိဒေါက်တာနှင့်ဟန်နှင့်တိုင်းရင်းစစ်မှုဒေါက်ဆွေယူတို့ကယာတီတုတ်ကွေးရောဂါလက္ခဏာများအကြောင်းယာတီတုတ်ကွေးရောဂါကင်းစေဖို့ဆောင်ရွက်ဆောင်ရွက်များအကြောင်းရည်တုတ်ခွေယောဂါတသက်ပြောက်ကင်းစေတဲ့ဆေးဖက်ဝင်ပင်များအကြောင်းကိုကျေတွင်ဆွေးနွေးခဲ့ပါရရှင်။ဒီရည်တုတ်ခွေယောဂါရဲ့လက္ခဏာလေးတွေကိုမျှဝေပေးပါအောင်ရှင်။ဟုတ်ကဲ့ရှင်။တုတ်ခွေယောဂါဟာဆိုရင်ရုတ်တရက်ဖြစ်ပေါ်တဲ့ဒေယောဂါအဖျားမျိုးဖြစ်ပါတယ်။သူကတော့တုတ်ခွေကြီးနဲ့တုတ်ခွေလေးဆိုပြီးတော့နှစ်မျိုးရှိပါတယ်။အဓိကတော့ခန္ဓာကိုယ်ထဲမှာအပူအကျဉ်းကျပြီးတော့အပြင်ကိုမထွက်နိုင်တဲ့အပြင်ကကြတော့ဟိုအေးပက်ဖွဲ့နေတဲ့အကြောင်းမလို့ခန္ဓာကိုယ်ထဲကအပူကအပြင်ကိုမထွက်နိုင်မဲ့ဖျားတဲ့အဖျားမျိုးကိုကျွန်တော်တို့တုတ်ကွေးယောဂါလို့ပြောခေါ်ပါတယ်။သူကတုတ်ကွေးယောဂါဖြစ်ပြီးဆိုပစုံတုတ်လိုမျိုးကွေးနေလေရှိတော့ကြောင်းဒါကြောင့်မို့ကျွန်တော်တို့ကလည်းယာတိတုတ်ကွေးယောဂါလို့ခေါ်ဆိုခြင်းဖြစ်ပါတယ်။တုတ်ကွေးယောဂါဖြစ်မဲ့ဆိုရင်ဖျားမဲ့ခေါင်းကိုက်မဲ့ကိုပူမဲ့ချမ်းမဲ့ကိုလက်မအီမတာဖြစ်မဲ့စီးဝန်းလေတွေချုပ်မဲ့နှာစည်းမဲ့ချောင်းဆိုးမဲ့ကိုလက်တွေကြိုက်ခဲနှုတ်ခွေနေမှာပေါ့နော်အဲ့ဒီလက္ခဏာတွေခံစားရနိုင်ပါတယ်ရှင်။ပြန်ကြားရေးနဲ့ပြည်သူ့စစ်ဆေးရေးဦးစီးဌာနတက်ကွန်မြူနယ်ရုံနယ်ဖြင့်ပြည်သူများတိပညာဗုဒ္ဓများရရှိစေရန်အတွက်အွန်လိုင်းမှတဆင့်တိပညာပေးတော့ရှိုးစီစဉ်များကိုစဉ်ဆက်မပြတ်ဆောင်ရွက်ပေးလျက်ရှိရာယနေ့ဆွေးနွေးဆိုင်ခဲ့သည့်တိုင်းရင်းစစ်နှင့်ယာတီတုတ်ကွေးယောဂအကြောင်းတိပညာပေးတော့ရှိုးစီစဉ်ပြေဆုံးကိုတက်ကွန်မြူနယ်ပြည်သူစာကြည့်တိုင်း Facebook Page တွင်တင်ဆက်ပြသွားမည်ဖြစ်ကြောင်းသိရှိရပါတယ်ရှင်။ဒီတင်းကိုတော့တက္ကသိုလ်နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ရာဦးစီးဌာနမှဦးတင်စိုးလင်ကရေးကူထားပြီးကျွန်မအေးရနာဆုံးမှတင်ဆက်ပေးထားခြင်းဖြစ်ပါရဲ့ရှင်။